ညီတွေစုံပြီးလို့ငါပြောလိုက်တယ်မင်းတို့ဖိုးရင်ဝင်းသားလုံးဆိုပြီးသိသွားပြီဟာအဖိုးတဲသွားပြီကျဲတော့အသာငိုပေးရမှာလေအောင်ပါလေဘယ်တော့အသာအာမနေနဲ့အဖိုးအဲ့လိုငိုလိုက်မငိုတော့ဗျာငိုလို့လည်းမရပါဘူးဒါမင်းတို့ဒီပါလေရဟေးမင်းလားယုံနေကြတယ်သူ့ရင်လည်းနီးရဟုတ်ရှိရမွေးရကျွန်တော်ဆက်ထားမယ်အေးဆက်တော့အမွေတွေရမယ်ဟုတ်ကဲ့မင်းတို့အားလုံးတွေဆုံးပြီလို့ဆုံးပြီညီတွေဆိုပြီးတော့ငါပြောလိုက်တယ်နဲ့ဝိသလုံးဆိုပြီးတော့မင်းတို့ခိုးရင်သေသွားပြီပြောရင်တော့နဲ့ဖယားနဲ့ဖြတ်ပြတော့ပြီးကြားရကြားရီကနှစ်ကောင်ကြားမက၄ကောင်ကြားရကြားရီကနှစ်ကောင်ကြားမက၄ကောင်အားလုံးပေါင်းတော့ညီလေးတို့6ကောင်ဒီပါနေပြီကိုရင်စပထမကအရင်ကလည်းအိုးလက်ဦးဆိုတဲ့နံပါတ်1ပါအတူတူပဲနံပါတ်1ရှင်းပါကွယ်မရှိတော့တောင်းရဗျတောင်းရပဲရှိမှာပေါ့ဒါတော့ဘူးဆိုတာတေမျိုးကြီးပဲဗျတေမရဲ့ကိုထမင်းစားပြီးစောင့်နေကြတာဘယ်နေ့တေမဆိုတာမသိကြဘူးခဲပြီးပါမယ်ဘုတလင်လူသားမှန်သမျှပုထုဇဉ်မှန်သမျှပုထုဇဉ်မှန်သမျှသိကြမှန်မယ်ဒါကြောင့်မြတ်စွာဘုရားကဟောတော်တာဘာဟောတော်လို့မမီတော့မသိလိုက်ဘူးဆိုတာမပြည့်ရအောင်လို့ပြောအနိစ္စဆိုတာအမြဲမရှိအနိစ္စဆိုတာအမြဲမရှိဒုက္ခဆိုတာဆင်းရဲခြင်းအနတ္တငါ၏ခန္ဓာငါကိုမဟုတ်ပါလားအဖေမေမွေးလိုက်တယ်ကိုပါလားပြီးပါကျေစုသိတတ်တာခြိတံကုန်နေပြီလျောက်ကြည့်ချက်တနတ်ကိုဆွဲကိုင်းရင်လာပါတယ်မရကြည့်လို့မွားတယ်ကိုမျက်လုံးနဲ့မယ်နေကမြမလေးနဲ့လေးနှမရဲ့ကွယ်စီရီထုတ်မလို့မင်းကစီထုတ်မှာလားငိုမှာလားဘယ်လိုလူတွေလဲဟေးအိမ်ရှိမှလေဆုညနဲ့ဘာဖြစ်တယ်ညာဖြစ်တယ်လားမပြောကြနဲ့ငါသမီးစာချက်နေတဲ့ဖုံးဆက်လိုက်ရမလားပြောကျွန်တော်ရင်ထဲမှာမကောင်းလို့လို့ပြောရင်အပြားကြီးဆိုးတက်လာလုံးလေးကာရင်ထွက်လာတာတနင်းမိလို့ပြားသွားပါပြီဟောအေးပြောအဲ့ဒါဘယ်လိုမှမဖြစ်နိုင်ဘူးဒီကိစ္စကိုပတ်လက်လောက်ကြမလို့ဘယ်နဲ့လုပ်မလဲလုပ်ကြမလို့ဘယ်နဲ့လုပ်မလဲကျွန်တော်တို့ညီကိုတွေဝိုင်းစုစည်းပြီးတော့လုပ်မလို့ကိုကြီးဒီအပုတ်ကောင်ကြီးမြင်ကြတော့လုပ်ကြရမယ်အဖိုးရဲ့အဖိုးသေးဝါတာလေကာရင်ထဲမှာမချစ်လို့တင်းရလေလေဘို့သူအိုင်လိုတော့မကနိုင်တော့ဘူးမကနိုင်လို့ပဲမကနိုင်လို့ပဲဒီမှာပြည့်ဒီမှာမသိပြောနေဟုတ်လားဒီမှာပြည့်တဲ့ကြောင့်ပြောတော့အဘရမကိုလေတဲ့ကွာဒီအမွေမလို့ခြင်းလို့ပြန်သွားတာလားမသိနေပါစေကိုဘောမလဲရလောပါလေဟာပြရတယ်တရားနေဘယ်လိုမျိုးပြရတာလဲအလဲဖြန်းတက်နေသလားဟုတ်လားအိတ်ကောင်းနေလေအတက်ပြင်းအချက်ပြင်းဘောတဲ့တာဘာအမွေလေးတောင်အမွေလေးတောင်ပဲဘာလဲအဖိုးကတော့ပြီးမှပြန်အဖိုးရဲ့အဖိုးတိုင်နေတာတွားပြီးတော့သူကြီးသားပါလေအဖိုးရဲ့အဖိုးဟာဟဲ့လာအဖိုးရောက်လာမယူတော့သမနာနိုင်ကြတော့မဝင်တော့တော်ကြဘာဖြစ်ဘယ်ကောင်သွား
ငါတို့ဘိုးတကြောပြီးပါပါမယ်ဟာဘိုး ဘာလဲကွာဘာလဲမင်းတို့ကလေကိုဘောကိုကြောက်နေကြလားမကြောက်ဘူးကွာမကြောက်ဘူးမတော့ရသေးလို့တုံးနေတဲ့သဘောပဲမကြောက်ဘူးမင်းတို့သွားခြင်းတဲ့လူတွေသွားကြငါဖိုးလောက်မြေကြမှာငါပြန်မယ်ဘလောက်ကုန်ကိုအဖိုးရေဟောဒီမြေကြီးကြောခဲ့ပါတယ်အဖိုးရေ